ကဲ့သို့ဆူတောင်းပါဒေလအနာဂတိကျမ်းအခန်း9အပိုင်းငယ်23အိတယီလာပြည်ပြတုံးပြီးတိုင်းသူပြည်သားတွေကဘာဘူးလုံးမှာ၃ပန်းအနေနဲ့ဆွဲခေါ်သွားခံရတဲ့အချိန်နှုန်းကကိစ္စဖြစ်ပါတယ်။အသက်ငယ်သေးတဲ့ဒန်ယီလာနဲ့တငယ်ချင်း၃ယောက်တို့ဟာဘာဘူးလုံးရဲ့အမှုတမ်းအဖြစ်အလုပ်လုပ်ဖို့အခွင့်အရေးကိုရခဲ့ပါတယ်။ဘာဘူးလုံးပြင်ကသူတို့ကောင်းကောင်းကြီးပင်းလာပြီးအလုပ်တွေကိုတင်ယူနိုင်အောင်ထူးခြားတဲ့အစားအစာတွေကိုပေးခဲ့ပါတယ်။ဒါပေမဲ့ဒန်ယီလာနဲ့တငယ်ချင်းတွေကဖျားသခင်ရဲ့ပြည့်ညတ်တရားကိုဆောင်ထိန်တာကပိုရေးကြီးတယ်လို့စဉ်းစားခဲ့ပုံရပါတယ်။ဘယင်ပေးတဲ့အသားနဲ့စပြည့်ရေကိုမတောက်ခဲ့ကြပါဘူး။အသေးရွက်နဲ့ရေကိုပဲစားတောက်ဖို့စိတ်ပိုင်းဖြတ်ခဲ့ကြတာဖြစ်ပါတယ်။ဖျားသခင်ရဲ့တဘောကိုနာခံခဲ့ကြတဲ့လျောက်ကိုကောင်းစွာမှတ်ယူပြီးဘယ်တင်ကြားမှုကိုမဆိုလွယ်လွယ်တက်မြောက်နိုင်တဲ့ဉာဏ်ရည်ကိုပေးခဲ့ပါတယ်။အထူးသဖြင့်ဒန်ယေလထံအိမ်မက်နဲ့ယူပါယုံကိုဖြည့်ရှင်းနိုင်တဲ့စွမ်းရည်ကိုပေးခဲ့တာပါနောက်ပိုင်းမှာတော့ဘာဘူးလုံကပြတ်တုံးပြီးပေရတိပြည်ကထိုမြေကိုအုပ်ဆိုးခဲ့တဲ့အခါမှာလဲဒန်ယေလကအရေးချင်းကိုအတိမတ်ပြုခံရပြီးပေရတိပြည်ရဲ့အထွေထွေအုပ်ချုပ်သူဖြစ်ခဲ့ပါတယ်အရင်တော့ကရှောလမုန်မင်းကြီးကယေရုရှလင်မြို့ပိမံတော်ကိုတည်ဆောက်တဲ့အခါကျွန်ုပ်တို့အမားပြုလုပ်ခဲ့ရင်တော့ပိမံတော်ကိုဦးတည်ပြီးဆူတောင်းလိုက်ရင်ဘုရားသခင်ကျွန်ုပ်တို့ရဲ့အပြစ်တွေကိုခွင့်လွှတ်ပေးတော်မူပါဆိုပြီးဆူတောင်းခဲ့ကြပါတယ်။ဒန်ယေလကထိုအရာကိုအမှတ်ရပြီးတရက်ကို၃ချိန်စီနေတိုင်းယေရုရှလင်မြို့ကိုဦးတည်ပြီးထူထောက်ဆူတောင်းခဲ့ပါတယ်။နောက်ပိုင်းမှာဒန်ယေလကိုမုန်းတဲ့သူတွေကဒန်ယေလဆူတောင်းတဲ့ပုံကိုအကောက်ကြံပြီးနောက်ဆုံးမှာဒန်ယေလကိုရှင်သေးတွေရှိတဲ့ကုရဲကြတော့အောင်လဲလုပ်ခဲ့ကြပါတယ်။ဒါပေမဲ့ဘုရားသခင်ကရှင်သေးတွေရဲ့ပါဇက်ကိုပိတ်ပေးတော်မူပြီးဒန်ယေလကိုကယ်တင်ခဲ့ပါတယ်။ပေရတိဘီရင်ကဒီအံ့ဩဖွယ်ကောင်းတဲ့ပုံကိုတွေ့မြင်ပြီးဘုရားသခင်ကိုချီးမွမ်းရုံအပြင်မရှိခဲ့ပါဘူး။ဘုရားသခင်ရှိမှဘယ်တော့ဖြစ်ဖြစ်သဘောထားကိုနားခံခဲ့ပြီးဆူတောင်းခဲ့တဲ့ဒန်ယေလ။ဒန်ယေလကဘလို့ဆူတောင်းမျိုးလုပ်ခဲ့တာဖြစ်မလဲ။ဒန်ယေလအနာဂတိကျမ်းအခန်း9ကိုကြည့်မယ်ဆိုရင်အစာရှောင်ပြီးတော့ဒီလိုမျိုးဆူတောင်းခဲ့တယ်လို့ဆိုပါတယ်။ဘုရားသခင်ကကြည်မြတ်တဲ့သူဖြစ်ပြီးဂရုကိုစောင့်ထိန်တဲ့သူဖြစ်ပါတယ်။ဒါပေမဲ့ကျွန်ုပ်တို့ဟာအပြစ်တွေလုပ်ပြီးအမှားတွေကိုကျူးလွန်ခဲ့ကြပါတယ်။ဘုရားသခင်ရဲ့စကားကိုနားမထောင်ခဲ့ကြပါဘူး။မိမိတို့ရဲ့အမားကြောင့်အိတယီလာတိုင်းသူပြည်သားတွေကဝေးလံတဲ့တခြားနိုင်ငံကိုတုံ့ပန်းအဖြစ်ခေါ်သွားခံရပြီးနေထိုင်ဖို့ဖြစ်လာခဲ့တယ်လို့ဆိုပါတယ်။ဟုတ်ပါတယ်။အမှန်တကယ်ကတော့ဒန်ယီလာကအမားကျွလွန်တဲ့သူမဟုတ်ခဲ့ပါဘူး။အိတယီလာတိုင်းသူပြည်သားတွေကဘာဘူးလုံကိုတုံ့ပန်းအဖြစ်အခေါ်ခံလာရတဲ့အခါဒန်ယီလာကအလွန်ငယ်ရွယ်တဲ့ကလေးဖြစ်ခဲ့ပါတယ်။အဖြစ်ကြီးကိုကျွလွန်ရတဲ့အချိန်ဘယ်မှာရှိပါမလဲ။ဒါပေမဲ့လေဒန်ယေလကအိတယေလတိုင်းသူပြည်သားတွေထဲမှာအခုထိကိုကိုကိုပြန်လည်းမသုံးသက်နိုင်သေးတဲ့လူတွေကိုစဉ်းစားရင်းနဲ့ဘုရားသခင်ထံမှာသူတို့ရဲ့အပြစ်တွေကိုခွင့်လွှတ်ပေးပါလို့ဇတ်တိုက်ဆုတောင်းခဲ့ပါတယ်။ဒန်ယေလကထပ်ပြီးတော့ဒီလိုမျိုးလဲဆုတောင်းခဲ့ပါသေးတယ်။ဘုရားသခင်ကျွန်ုပ်တို့ဟာအပြစ်တွေကိုဝန်ခံပြီးစိတ်ပြန်လည်လာခဲ့ရင်ယေရုရှလင်ပိမံတော်ကိုဥတီပြီးတော့နောက်တစ်ခေါက်အလင်းရောင်ကိုဖြန့်ကျက်ပေးတော်မူပါ။ဆူတောင်းတဲ့အချိန်တိုင်းရဲ့အဆုံးမှာဘုရားသခင်ရဲ့အကူအညီကိုတောင်းခံခဲ့ပါရဲ့။အဲဒါကြောင့်ဖြစ်ခဲ့မလား။ဒန်ယေလရဲ့ဆူတောင်းကိုဘုရားသခင်ကဖြေကြားတော်မူခဲ့ပါရဲ့။ဘုရားသခင်ရဲ့တမန်တော်ဂါဗီလာကဆူတောင်းတဲ့ဒန်ယေလကိုလာရှာပြီးဒီလိုမျိုးပြောခဲ့တာပေါ့နော်။သင်ကစတင်ဆူတောင်းတဲ့အခါဘုရားသခင်ရဲ့အမိန့်တော်ကြားလာခဲ့ပါရဲ့။သတ်မှတ်ထားတဲ့အချိန်ကုန်လွန်သွားရင်အိတယီလာရဲ့အပြစ်နဲ့ပတ်သက်တဲ့အပြစ်ဒဏ်ကပြီးဆုံးသွားပြီးခွင့်လွှတ်ခြင်းခံရပါလိမ့်မယ်။ယေရုရှလင်မှာဖျားသခင်ရဲ့ပြိမှန်တော်ကပေါ်လာမှာဖြစ်တယ်။ဖျားသခင်ရဲ့အပြေကြားခဲ့ရတဲ့ဒန်ယီလာရဲ့စိတ်ကဘလို့ဖြစ်ခဲ့လိမ့်မလဲ။တခြားနိုင်ငံမှာတုံ့ပန်းအနေနဲ့နေထိုင်ရတဲ့ဒန်ယီလာနဲ့ပြည်သူပြည်သားတွေအတွက်အားပေးမှုအကြီးကြီးဖြစ်ခဲ့လိမ့်မယ်လို့ထင်ပါတယ်။အားလုံးပဲကျွန်ုပ်တို့လည်းဒန်ယေလလိုမျိုးဆူတောင်းနိုင်ပါတယ်။တင့်ရဲ့အမားမဟုတ်ရင်တော့မိษွေနဲ့နိုင်ငံအတွက်ဆူတောင်းနိုင်ပါတယ်။မိမိအတွက်ပဲဆူတောင်းတာမဟုတ်ဘဲမိမိရဲ့အပြစ်ကိုမသိမြင်နိုင်တဲ့သူဆူမတောင်းတဲ့သူတွေအစားဒီလိုမျိုးဆူတောင်းတာဖြစ်ပါတယ်။ဖျားသခင်သူတို့တွေမသိနိုင်ကြပါဘူး။
ခွင့်လွှတ်ပေးတော်မူပါကျွန်ုပ်တို့အားတနာကျင်နာတော်မူပါ